မင်္ဂလာပါကျွန်တော်တင်ရုပ်အသစ်လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်တင်ရုပ်အသစ်ဆိုပေမဲ့ဒီတင်ရုပ်ကကျွန်တော်တင်လာတာတော်တော်ကြာပြီဒါပေမဲ့နှစ်တိုင်းကျွန်တော်အမြဲတမ်းမတင်ဖြစ်ဘူးဒီတင်ရုပ်လေးကတော်တော်လေးလည်း effective ဖြစ်တယ်ကျွန်တော်ကျွန်တော်တအားလည်းအချိန်ပေးပြီးတော့လုပ်ရတဲ့ဟာမျိုးဆိုတော့ဒီတင်ရုပ်ကနော်ထူးခြားတာလေးတစ်ခုကိုကျွန်တော်အရင်ဆုံးရှင်းပြပါမယ်ဒီတင်ရိုးလေးကိုတင်ပြီးသွားတာတော့ကျွန်တော်တို့ဘောနော်ပုံမှန်ကျွန်တော်တင်နေတဲ့တင်တန်းလေးတစ်ခုပေါ့ဆိုတော့အဲ့တင်တန်းမှာထူးခြားတာလေးတစ်ခုကဒီတင်တန်းတက်ပြီးသွားတဲ့ကျောင်းသားကျောင်းသူတွေတော်တော်များများဒီ interview သွားတဲ့အခါမှာတအားsuccessful ဖြစ်တဲ့ story တွေရှိရပေါ့နော်။တချို့တပည့်တွေဆိုလို့ရှိရင်ကျွန်တော်ဘလို့မှဝမ်းသာလွန်လို့ဘလို့မှမအောင်နိုင်တော့လို့ message တွေလှမ်းပို့ကြတယ်နော်ဒီသင်တန်းပြီးသွားတဲ့အချိန်မှာသူတို့အတွက်ဒီ interview အတွင်းမှာ very quick modeling တစ်ခုကို concept တစ်ခုပေါ့နော် scale concept တွေမကပါဘူးကိုယ်တိုင်ကျွမ်းကျင်သွားတဲ့ scale တစ်ခုပါရသွားတယ်အဲဒီအတွက်ကြောင့်မို့လို့သူတို့တွေဒီ interview ရောက်သွားတဲ့အခါမှာ interview လုပ်တဲ့ဒီ bin manager တွေကသူတို့ကိုမေးတယ်ဓမ္မသင်တန်းတက်တာလဲတော့နော်ဘာဖြစ်လို့ဒီလိုမျိုးသူတို့ဒီလိုမျိုး scale ရှိတဲ့ပေါ့နော် interview လာဖြေတဲ့ candidate မျိုးကိုတို့တိတ်မမြင်ဘူးဒါကြောင့်မို့လို့တို့ကဒီလိုမျိုး interview မှာ hands on ကိုမြန်မြန်တွတ်ဖြေနိုင်တဲ့ကျောင်းသားကျောင်းသူတွေဒီ candidates တွေကိုမြင်တဲ့အခါမှာအရန်အံ့ဩတင်တယ်အားတင်တယ်ပြီးတော့ဒီလိုမျိုးလုံးနိုင်အောင်ဘာတွေလုပ်တယ်လဲဆိုတဲ့ဟာမျိုးမေးကြတယ်ပေါ့နော်ဒါကျွန်တော် true story လေးနည်းနည်းရှင်းပြတာပါအဲ့တော့တင်တဲ့အကြောင်းကအကြောင်းအရာဘာလဲဆိုတော့ကျွန်တော်တခါလေးပြောပြပါမယ်နော်ခေါင်းစဉ်ကကျွန်တော်ပေးထားတာဒီအရန်နည်းနည်းတော့ရှည်သွားတယ်ဒါပေမဲ့ကျွန်တော်နားလည်လွယ်အောင် simple ပေးထားတာပါ shortcut ways to speed the Revit architectural and structural modeling အဲ့တော့ architect နဲ့ structure background ရှိတဲ့ကျောင်းသားကျောင်းသူတွေအတွက်ဒီ Revit ကိုသုံးပြီးတော့ speed up ပေါ့နော်ကိုယ့်ရဲ့လက်ရှိနေတဲ့ modeling scale ကို speed ပို့ပြီးတော့တင်နိုင်အောင်လို့ကျွန်တော်တေချာ focus လုပ်ပြီးတော့စနစ်တကျတင်ထားတယ်တင်ထားတဲ့အခါမှာပုံမှန်သင်တန်းတွေမှာเนาะပုံမှန်သင်တန်းလို့ပြောတဲ့နေရာမှာ fundamental class တွေပေါ့နော် fundamental class တွေမှာသင်တဲ့ပုံစံမျိုးနဲ့မတူတာကလက်တွေ့တွေအများကြီးလောက်ခိုင်းတယ်ပြီးတော့ monitoring တွေကျွန်တော်ရှိရပေါ့နော်အဲ့တော့ဒီအခုဟာကကျွန်တော် online လုံးဝတည်တံ့လေ့လာလို့ရတယ်ဘာတွေအားတာလဲဆိုလို့ရှိရင်เนาะကျောင်းသားကျောင်းသူတွေအနေနဲ့စာသင်ချိန်တွေမှာအချိန်ပေးပြီးလိုက်တက်ရတာတွေเนาะနောက်ပြီးတော့တခုခုဆိုလို့ရှိရင်ဒီအချိန်မှာမီးပြတ်သွားတာတော့ဟိုအချိန်မှာအဆင်မပြေတာတော့အဲ့လိုမျိုးအခက်ခဲလည်းမရှိဘူးကိုအားတဲ့အချိန်မှာလေ့လာလို့ရတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီတင်တန်းကိုလည်းဘယ်ချိန်ဖွင့်မှာလဲဆရာတင်တန်းဘယ်ချိန်ဖွင့်လို့ရှိရင်လိုက်တက်လို့ရမှာလဲစသဖြင့်ပေါ့နော်အချိန်တွေတိုက်နေတာတွေကိုအဆင်မပြေတာတွေနောက်တင်တန်းတစ်ခု batch တစ်ခုစောင့်ရတာတွေအဲ့လိုမျိုးဒုက္ခတွေလည်းမရှိဘူးအဲ့တော့ကျွန်တော်လုံးဝ purely online တည်တံ့ကျွန်တော်လုပ်ပေးထားတယ်ကြိုက်တဲ့အချိန်ဒီနေ့တင်တဲ့အချိန်ဒီနေ့တင်တဲ့အပြီးတော့ဒီနေ့တက်လို့ရတယ်ပြီးတော့အဲ့ဒီမှာရှိနေတဲ့ကျွန်တော် online ဒီ teaching ပေါ့နော်ကျွန်တော် online သင်ထားတဲ့သင်ခန်းစာတွေကိုလေ့လာမယ်လေ့လာပြီးသွားလို့ရှိရင်ကျွန်တော်လုံးဝ interactively question မေးလို့ရတယ်เนาะပြီးတော့ဒီသင်ရိုးလေးမှာထူးခြားတာကเนาะကျွန်တော်သင်ထားတာတွေကအများကြီးပေါ့เนาะအများကြီးဆိုတာဒီတစ်ခုချင်းစီမှာ step တစ်ခုတိုင်းအတွက်ကိုဘာပြီးရင်ဘာလုပ်ပေါ့เนาะအဲ့လိုမျိုးတွေလည်းလောက်ခိုင်းနေပြီးလို့ရှိရင်modeling လုပ်ဖို့အတွက်เนาะpractice လုပ်ရမယ် CAD file တွေပေးထားတယ် CAD file ကနေကိုယ့်ကို model လုပ်ရတယ်ဒါပေမဲ့basic scale တော့ကိုယ်မှရှိဖို့လိုတာပေါ့နော်အဲ့ဒီ basic scale လေးတွေနဲ့ကိုအကောင်းဆုံး perform လုပ်ရုံနဲ့မကဘူးကျွန်တော်ကောင်းစင်မှာပေးထားတယ် presentation skills လို့ပြောတဲ့အခါမှာ presentation skills ကတော်တော်များများတော့ထားပါတော့ software render software သုံးတတ်တယ် rendering လုပ်တတ်တယ်ဆိုလို့ရှိရင် presentation ရပြီလို့ထင်တယ် it's not true ပါเนาะဒီ presentation skill တစ်ခုကောင်းဖို့အတွက်ကို presentation လုပ်နိုင်ဖို့အတွက်အများကြီးဒီလေ့လာရပါတယ်เนาะ presentation လုပ်ရမယ် concept တွေသိရပါတယ်color တွေ material အများကြီးသိရပါတယ်เนาะအဲ့တော့ကျွန်တော်အခုဒီသင်ခန်းစာမှာဆိုလို့ရှိရင် video file ကအနည်းဆုံး89 file ရှိပါတယ်ပြီးလို့ရှိရင်ကျွန်တော်ပေါ့เนาะဒီ coaching လေးတွေလုပ်ပေးမဲ့ session တွေရှိမယ်เนาะအဲ့တော့အရန်တက်တာ convenient လည်းရှိရယ်နောက်တချို့ကျတော့အရန်သင်ခန်းစာကိုများ
တပြိုင်တည်းများများလုပ်ချင်တယ်interview တွေလည်းရှိတဲ့အတွက်ကြောင့်မို့လို့เนาะလုံးဝဖိဖိစီစီနဲ့လုပ်ချင်တယ်ဆိုရင်လည်းအဲ့လူတွေအတွက်ကိုအချိန်ပေးနိုင်တယ်လို့เนาะပုံမှန်တင်တန်းနေမှာလိုမျိုးလူကိုဆောင်ရတာတို့ဒီလူကိုဆောင်ရတာတို့ဒီလူမပြီးလို့ကိုယ်လည်းမရောက်တာတို့အဲ့လိုမျိုးတွေလည်းဖြစ်เสียအကြောင်းမရှိဘူး very simple เนาะအဲ့တော့ sign up လုပ်ပြီး register လုပ်ပြီးရတယ်တန်းပြီးတော့ကျွန်တော်ရဲ့သင်ခန်းစာတွေကို access လုပ်လို့ရမယ်ပြီးလို့ရှိရင်ကျွန်တော်ပြောထားတဲ့the very solid shortcut ways to speed up Revit architecture and structure modeling skill ကိုလုံးဝရသွားမယ်ပြီးလို့ရှိရင် presentation skill လည်းရမယ်အဲ့တော့ခုနကပြောခဲ့သလိုပေါ့နော်တကယ် true story တွေကတော့ဒီတင်တဲ့တက်ပြီးသွားတဲ့အကြောင်းသားအကြောင်းသူတွေဒီ interview သွားတဲ့အခါမှာမျက်နှာပန်းအရင်လှခဲ့တယ်တကယ်ကိုသူတို့interview သွားတဲ့အခါမှာဘယ်သူစီမှာတင်တဲ့တက်တယ်လဲတော့အမေးခံရတဲ့အထိဒီတင်တဲ့ရဲ့တင်ရိုးတွေကထိရောက်ပါတယ်ဆိုတော့ဒါကျွန်တော်လုံးဝတကယ် true story ရှိလို့ကျွန်တော်မျှဝေတာပါเนาะအဲ့တော့ကျွန်တော်ကတော့ဒီတင်တဲ့အခါမှာပေါ့နော်နည်းနည်းလေးပြောရလို့ရှိရင်effortless and effective Revit learning method ကိုကျွန်တော်သုံးထားပါတယ်အဲ့ဒီအတွက်ဒီတင်တန်းတက်တဲ့သူတွေကလုံးဝချင်းတို့အတွင်းမှာเนาะအားဆိုင်ထုတ်မှုနည်းနည်းပါးနဲ့ဒီတင်ဉာဏ်ကပေးတဲ့သင်ခန်းစာတွေကိုအများကြီးထိထိရောက်ရမယ်နောက်တစ်ခုကကျွန်တော်ဗာလဲပြောချင်သေးလဲဆိုတော့ဒီ shortcut ways to speed up Revit architecture and structural modeling and presentation scheme မှာเนาะကျွန်တော်ပေးချင်တဲ့အဓိက target ပေါ့เนาะဘယ်ဟာကိုကျွန်တော်ဦးတည်ပြီးတော့ထားတယ်လဲဆိုတဲ့အကြောင်းအရာလေးပေါ့เนาะအဲ့ဒါဘာလဲဆိုတော့เนาะပထမဆုံးကเนาะဒီတင်တန်းလေးရဲ့ objective လေးပေါ့เนาะ objective လေးကိုကျွန်တော်ရှင်းပြပါမယ်အဲ့ဒါဘာလဲဆိုတော့ understanding more about Revit modeling tools ပါเนาะတော်တော်များများက fundamental class တွေပြီးသွားတဲ့အခါမှာ basic ပေါ့เนาะ basic tools တွေတည်သွားတဲ့အခါမှာဒီဟာတွေကိုလက်တွေ့ကြ model လုပ်ဖို့နားမ interview ထဲမှာလက်တွေ့သွားပြီးတော့ test လုပ်တဲ့အခါမှာပုံလဲမြင်လိုက်ရောဝုန်းထပြီးတော့ကိုပြနိုင်ဖို့အတွက်ကို no idea เนาะတိလိုက်တယ်ဒါပေမဲ့ပုံမြင်လိုက်တာနဲ့ဘယ်နာဆလုပ်ရမှန်းမသိတဲ့ပြဿနာမျိုးပေါ့เนาะအထူးသဖြင့်ဒီ second interview မှာကျွန်တော်တို့ဒီ hands on text တွေစစ်တဲ့အခါမျိုးမှာအဲ့တော့ပြီးတော့ presentable เนาะကို project တွေလုပ်တဲ့အခါမှာဒါမှမဟုတ်တကယ်လဲ interview သွားတဲ့အခါမှာကိုလုံးနိုင်တဲ့ scale တစ်ခုကို present မလုပ်နိုင်ဘူးเนาะအဲ့ဒီပြဿနာတွေကိုကျွန်တော်ဖြေရှင်းပေးဖို့အတွက်ဒီတင်ရိုးဒီတင်နန်းကြီးရဲ့ဒီကဦးတည်ချက်ပေါ့เนาะနောက်တစ်ချက်ကတော့ဒီ competent Revit modeler with high presentation skill ပေါ့ဒါကကျွန်တော်ရဲ့ target to achieve เนาะဘာလဲဆိုတော့ကိုဒီတင်တန်းပြီးသွားတဲ့လူတယောက်ရဲ့ achievement ကဘာလဲဆိုလို့ရှိရင် presentation skill မှာလည်းပဲ high skill ဖြစ်ရမယ်เนาะ high performance ဖြစ်ရမယ်ပြီးလို့ရှိရင် competent เนาะတကယ်ကိုဒီ market ထဲမှာเนาะဒီ modeler BIM modeler လို့ professional BIM modeler လို့နာမည်တက်နိုင်လောက်တဲ့အထိ competent ဖြစ်ဖို့เนาะ Revit modeler တယောက် BIM modeler တယောက်ဖြစ်ဖို့အတွက်ကျွန်တော်ဒီ target ကိုတွားတာပါအဲ့တော့ဒီတင်တန်းလေးဒီတင်ရိုးလေးဒီเนาะဒီ just modeling အတွက်မဟုတ်ဘဲねခင်ဗျားတို့ရဲ့ confidence level ရောခင်ဗျားတို့ရဲ့ဒီ skill ရောပြီးတော့ speed เนาะကိုယ့်ရဲ့လုံနိုင်တဲ့ skill ရဲ့ speed ကိုပါတိုးတက်လာအောင်လို့ကျွန်တော်လုပ်ပေးမှာဖြစ်ပါတယ်ဒါကြောင့်လုံးဝကျွန်တော်ဒီတင်ရိုးလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်မှာအရင် confidence ရှိတယ်ခုနပြောသလိုမျိုးကျွန်တော်မှာအဲ့လိုပေါ့နော်တကယ် true story တွေလည်းအများကြီးရှိပါတယ်လို့နော်အဲ့ဒါလေးကိုကျွန်တော်ပြောချင်တာပါနောက်ဒီတင်ရိုးထဲမှာကျွန်တော်ထည့်ထားတဲ့နောက်တစ်ခုရှိအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့နိုင်ငံတကာမှာတကယ်ဟာပေါ့နော်BIM နဲ့ပတ်သက်တဲ့ပညာရှင်တွေမျှဝေထားတဲ့ဒီကျွန်တော်တို့အခုနောက်ပိုင်းတော့ Bid Asia လို့ခေါ်တယ်အရင်တော့RTC လို့ခေါ်တယ် Revit Technology Conference လို့ခေါ်တယ်ပေါ့နော်အဲ့လိုမျိုးမှာရှိတဲ့ RTC တို့ဒီ Bid Asia တို့မှာမျှဝေထားတဲ့ lecture note တွေတကယ်ပညာရှင်တွေရဲ့စနစ်တကျပေါ့နော် step by step ပေးထားတဲ့ notes တွေနဲ့ပတ်သက်တဲ့ဟာတွေကိုလည်းကျွန်တော်ရှင်းပြထားတာရှိတယ်ပြီးတော့လက်တွေ့လေ့ကျင့်ခန်းတွေအများကြီးလုပ်ရတယ်ပြီးရင် assessment တွေပေါ့နော်ဒါတွေအကုန်လုံးကိုကျွန်တော်စနစ်တကျသေချာလုပ်ပေးထားတာဖြစ်တဲ့အတွက်ဒီသင်တန်းကဒီသင်ရိုးလေးကကျွန်တော်လည်းအရင် confidence ရှိတယ်အရင်လည်း
ကျွန်တော်အတွက်အရင်ဟိုပါပေါ့နော်ဟိုတကယ် taste ကောင်းတစ်ခုရခဲ့တဲ့เนาะသင်တန်းလည်းရှိရဖြစ်တယ်ပေါ့နော်အဲ့တော့ဒီသင်တန်းလေးကိုစိတ်ဝင်စားတဲ့သူတွေအတွက် sign up လုပ်လို့လည်းရပါတယ်Autodesk ကခုနပြောတဲ့ ATC ပေါ့နော် Autodesk ကတိုက်ရိုက်ပေးတဲ့ ATC Authorized Training Center ကနေပြီးတော့တဆင့်ကျွန်တော်တို့တိုက်ရိုက်ပေးတဲ့course completion ကိုလည်းရယူနိုင်ပါတယ်ဒီသင်တန်းနဲ့ပတ်သက်ပြီးတော့ဒီသင်ရိုးနဲ့ပတ်သက်ပြီးတော့တခုတော့ပြောချင်တာရှိပါတယ်အဲ့ဒါဘာလဲဆိုတော့ဒီသင်တန်းကRevit architectural structure နဲ့ပတ်သက်ပြီးတော့ fundamental ပေါ့နော် basic ပေါ့အခြေခံတက်ပြီးသားလူတွေပဲတက်လို့အဆင်ပြေပါတယ်။ဘာလို့ဆိုတော့ကျွန်တော်ကအခြေခံတွေကိုဘာပြီးရင်ဘာလုပ်ပါဘာပြီးရင်ဘာလုပ်ပါဆိုပြီးသင်ထားတာမရှိပါဘူး။မသင်တော့ပါဘူးပေါ့နော်။မသင်တော့ဘဲနဲ့အခြေခံတက်ပြီးသားလူတွေကိုလက်တွေ့ဘာတွေလုပ်ပါဘယ်နေရာတွေကိုဘယ်လိုစူးစမ်းပါအဲ့လိုမျိုးကျွန်တော် guide လုပ်ပြီးတော့လက်တွေ့ကိုဥတည်ပြီးသွားတာဖြစ်တဲ့အတွက်အခြေခံ step တွေကိုတော့သိထားမှရပါမယ်အဲ့တော့ basic သင်တန်းတက်ပြီးသားရပြီးသားလူတွေပဲပို့ပြီးသင်လျော့ပါတယ်เนาะတကယ်လို့များ basic သင်တန်းမတက်ရသေးလို့ basic သင်တန်းမှာတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ admin team ကိုဆက်သွယ်လို့ရပါတယ်ကျွန်တော်ဖုန်းနံပါတ်တွေကိုကျွန်တော်ဟိုမှာ description မှာကျွန်တော်ပေးထားပါတယ်เนาะဟိုကျွန်တော်တိုင်းရိုက်မေးလို့လည်းရတယ် comment မှာမေးချင်လည်းရတယ်အဲ့တော့ဒီကျွန်တော် admin team ကနေတဆင့်ဒီ modeling အခြေခံလဲတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်စီစဉ်ပေးပါမယ်ကျွန်တော်ကိုယ်တိုင်တင်တဲ့အတန်းတွေလည်းရှိသလိုကျွန်တော်အခုလိုမျိုးပေါ့နော်လုံးဝflexible လေးလာလို့ရမယ် just ဟောပေါ့ online video training တည်တဲ့ class တွေလည်းရှိရဲဒါမှမဟုတ်လို့ရှိရင်ကျွန်တော်နဲ့အတူတွေ့ပြီးတော့တခြားဒီ go trainer တွေနဲ့လည်းတင်တဲ့ class တွေလည်းရှိရဲဒါမှမဟုတ်လို့ရှိရင်တည်တဲ့တခြားtrainer တွေတင်တယ်ကျွန်တော် recommend ပေးတယ်ပေါ့နော်ကျွန်တော်ဟိုပါပေါ့စီစဉ်ထားတဲ့တင်ရိုးအတိုင်းတင်တဲ့ဆရာတွေနဲ့တင်တဲ့တင်တန်းတွေလည်းရှိတယ်အဲ့တော့ဒါကတော့ဟိုကျွန်တော်မေးလို့ရတယ်ကျွန်တော်စီစဉ်ပေးလို့ရတယ်เนาะအဲ့တော့ဒီတင်တန်းကိုတက်ဖို့အတွက်အခြေခံကိုလုံးဝတင်တန်းတည်တဲ့မတက်နိုင်ဘူးဆရာတယောက်နဲ့ Zoom နဲ့လည်းတက်ဖို့အဆင်မပြေဘူးဆိုတော့လူတွေအတွက်လည်းကျွန်တော်မှာလုံးဝအခုလိုမျိုးပဲပေါ့နော်လုံးဝအားတဲ့ချိန်ကိုတည်တဲ့လေးလာမယ်ဆိုတော့သူတွေအတွက်ကိုလည်းတည်တဲ့စီစဉ်ပေးထားပါတယ်เนาะအဲ့ဒီအတွက်တည်တဲ့မေးလို့ရပါတယ်โอเคအဲ့တော့ဒီအခုဒီဟောပေါ့နော် shortcut ways ပေါ့နော်ကျွန်တော်တို့တကယ်ကိုတိထားတဲ့ modeling scale ကိုဖြတ်လန်းကနေပြီးတော့ကျွမ်းကျင်သွားမဲ့သင်တန်းလေးကိုเนาะကျွန်တော်စီစဉ်ပေးတာပါအားလုံးအဆင်ပြေပါစေအားလုံးလည်းအဆင်ပြေမယ်လို့ထင်ပါတယ်လေ့ကျင့်ရမှာတော့အများကြီးပဲ AutoCAD file တွေလောက်ခါမှလည်းရှိတယ်ပြီးရင် presentation ပေါ့နော် presentation လို့ပြောတဲ့အတွက်ကိုကရိုးရိုးဟိုrender လုပ်တဲ့ state image တွေပဲမဟုတ်ဘူးเนาะကိုယ့်ရဲ့ဟိုလုံနိုင်စွမ်းကို sequence လေးတွေနဲ့ပေါ့နော် model sequence လေးတွေနဲ့construction sequence သဘောမျိုးလေးတွေကိုလုံးဝ short to the point within 1 hour within 30 minutes within 15 minutes အဲ့လောက်ထိเนาะတဖြည်းဖြည်းနဲ့ကျွမ်းကျင်လာသလိုအချိန်ပိုင်းအတွင်းမှာကိုလိုချင်တဲ့အရာလေးကိုပြချင်တဲ့အရာလေးကိုမြန်တွတ်လေးပြနိုင်အောင်လို့ဒေတာတင်ပေးထားတဲ့သင်တန်းဖြစ်ပါတယ်အဲ့တော့ sign up လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ပေးထားတဲ့ contact တွေမှာအချိန်မီ sign up လုပ်လို့ရပါတယ်အချိန်မီ sign up လုပ်ပြီးအချိန်မီတန်းတက်လို့ရပါတယ်ပြီးတာနဲ့ကျွန်တော် certificate လည်းတန်းထုတ်ပေးပါမယ် okay ကျေးဇူးများတင်ပါတယ် see you ပါနော်